အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့အခုပြောမယ့်အကြောင်းအရာတော့ jump statement ပေါ့နော် jump ဆိုတာဘာလို့တာလဲခုံတာလေအဲ့တော့တစ်စုံတစ်ခုကိုခုံကျော်ပလိုက်ချင်တယ်ဆိုရင် jump statement ပေါ့အဲ့တော့ jump statement ဆိုတာကရောက်တဲ့နေရာကနေခုံထွက်တာနော်ရောက်တဲ့နေရာကနေရုပ်တရက်ထွက်သွားခြင်းနဲ့ဆက်မလုပ်ချင်တော့ဘူးလုံးနေတဲ့အလုပ်ကိုဆက်မလုပ်ချင်တော့ဘူးရုပ်တရက်ခုံခြင်းနဲ့ဆိုကျွန်တော်တို့က jump statement တွေကိုသုံးလို့ရပါတယ် jump statement က3မျိုးရှိပါတယ် break ရယ် continue ရယ် return ရယ်ဆိုပြီး3မျိုးရှိပါတယ် break ကတော့ဥပမာ for looping သို့မဟုတ် while looping အဲ့လို looping တွေထဲမှာဆိုလို့ရှိရင် break ဆိုတာက looping ကိုလှည့်မကြည့်တော့ဘဲနဲ့ထွက်သွားအဲ့ဒါဒီ break ပါနော် continue ကကျတော့တစ်ချိန်စာကြော်တာပေါ့နော်တစ်ချိန်စာလေးပဲကြော်ခြင်း continue သို့မဟုတ်ရောက်တဲ့နေရာကိုလုံးဝကိုလှည့်မကြည့်တော့ဘဲနဲ့ထွက်သွားခြင်း break return ကတော့ရှင်းတယ်လေဒီ function တွေ return ပြန်လိုက်တယ်ဆိုဘာလို့လဲဒီ function တွေကနေရုပ်တရက်ထွက်သွားတာနော်အဲ့တော့ function တွေကနေထွက်သွားတာအဲ့လိုကိုရောက်တဲ့နေရာကနေပြီးတော့မှရုပ်တရက်ထွက်ခြင်းတဲ့အခါမှာကျွန်တော်တို့က jump statement တွေကိုသုံးပါတယ်အဲ့တော့ function တွေကထွက်တာကတော့ return ဒါကတအုပ်စုပေါ့နော်နောက်တစ်ခု looping တို့ဘာလို့အလုံးလုံးနေတဲ့ထဲကနေရုပ်တရက်ထွက်ခြင်းတယ်ဆိုကျွန်တော်တို့ကဘာကိုသုံးလဲဆိုရင် break continue နောက် break ကတော့ရုပ်တရက်လုံးဝထွက်သွားတာ continue ဆိုတာတစ်ချိန်စာကြော်ချတာပါဥပမာအနေနဲ့ကျွန်တော်နမူနာလေးပြပါမယ်နမူနာလေးပြမယ်ဆိုတော့ကျွန်တော်တို့ဥပမာအနေနဲ့ဆိုလို့ရှိရင် integer ပေါ့နော် integer ဥပမာ looping လေးတစ်ခုလောက်ကြည့်လိုက်မယ် for ပေါ့နော် integer I equal to 0နော် I less than ဆိုကြပါစို့100ပေါ့နော် I less than 50ပေါ့နော်50လောက်ထိပဲလောက်လိုက်မယ် I plus ပေါ့နော်အဲ့တော့ I က0ကနေပြီးတော့50အထိပေါ့နော်အဲ့တော့သူတို့ကိုထုတ်ချင်တော့ဘေးလိုက်ထုတ်မယ်ဆိုတော့ system.out.print ပေါ့နော် I ဆိုပြီးတော့ကျွန်မဘာလုပ်ချင်လဲဆိုတော့ space လေးချပြီးထုတ်ချင်တယ်အဲ့တော့ space လေးချပြီးထုတ်ချင်တယ်ဆိုပုံမှန်တိုင်းကြည့်လိုက်လို့ရှိရင်0 1 2 3 4 5 6 7 9 10ဆိုပြီးတော့50ထိထွက်သွားအဲ့ဒါကိုကျွန်မ break လုပ်ပြမယ်အဲ့တော့ if ဆိုကြပါစို့ item ဘိုးကသာဘာနဲ့ညီခဲ့ရင်လဲဆိုတော့9နဲ့ညီခဲ့တယ်ဆိုရင်ကျွန်မဘာလုပ်ပလိုက်မလဲဆိုတော့ break နော်9နဲ့ညီခဲ့ရင် break ဆိုတော့9နဲ့ညီတာနဲ့ဒီလူပင်တွေကနေရုပ်တရက်ထွက်သွားလို့ပြောလိုက်တာဒါကြောင့်မလို့0 1 2 3 4ဘာလို့ဆိုတော့5ရောက်တာနဲ့ break ဆိုတော့လူပင်တွေကထွက်သွားတယ်ဆိုတော့လုံးဝကိုလှည့်မကြည့်တော့ပဲထွက်သွားတာအဲ့တော့ဘာလဲဆိုတော့5လဲထွက်မလာတော့ဘူး6 7 8 9 10 50ဒါကြီးလည်းမလုပ်တော့ဘူးအဲ့တော့ကိုရောက်တဲ့နေရာကနေရုပ်တရက်ခုံထွက်ချင်တာလှည့်ကိုမကြည့်တော့ဘူးထွက်ချင်တာအဲ့ဒါဒီ break ပါနော်နောက်တစ်ခုကတော့ continue ကတော့တစ်ချိန်စာ skip လုပ်တာနမူနာလေး run ကြည့်လိုက်ရင်သိပါတယ်ဒီမှာဆို0 1 2 3 4ဟော5လည်းရောက်ရ continue ဆိုတာ ਨੇ continue ကိုတွေ့တာ ਨੇ သူအောက်ကအလုပ်ကိုဆက်မလုပ်တော့ဘဲ ਨੇ looping အပေါ်ပြန်တက်တယ် I ကိုတစ်တိုးအဲ့တော့5ကိုတွေ့တာ ਨੇ continue ဆိုတော့အောက်က5ကိုထုတ်ပြတဲ့အလုပ်ကိုမလုပ်တော့ဘဲ ne continue ဆိုတော့အပေါ်ပြန်တက်ပြီး I ကိုတစ်တိုးလိုက်တော့6 ဒီ50တဲ့ငယ်လားဆိုတော့ငယ်တယ်အဲ့ဒါမှ6 7 8ထုတ်တယ်အဲ့တော့4ပြီးလို့ရှိရင်5ဆိုတဲ့တစ်ချိန်လေးကြော်သွားပြီးတော့6ကိုရောက်သွားတယ်အဲ့တော့ဘာဖြစ်လဲဆိုတော့တစ်ချိန်စာလေးတော်ပြီလုံးလက်စလုပ်ကိုရက်ပြီးအပေါ်ပြန်တက်တော့ဆိုပြီးတော့เนาะတစ်ချိန်စာလေးလုပ်ချင်တယ်ဆိုရင် continue ကိုသုံးပါတယ်လုံးဝအပြီးပိုင်းထွက်သွားချင်တယ်ဆိုရင်တော့ break ကိုသုံးပါတယ်เนาะ return ပြန်တယ်ဆိုတာကတော့ဒါဘာလုပ်တာလဲဆိုတော့ function တွေကနေရုပ်တရက်ထွက်သွားတာပေါ့เนาะကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်မနေပြီးတော့ဒီထဲမှာဘာလုပ်ကြည့်မလဲဆိုတော့ class တစ်ခုစောက်ကြည့်ပါမယ်new class ပေါ့เนาะclass တစ်ခုစောက်ကြည့်လိုက်ပါမယ်အဲ့တော့ class ကဆိုကြပါစို့ကျွန်တော်တို့prime number 1လို့ပေးလိုက်တယ်เนาะ prime number ရေးတဲ့ပု္ပ္ပစာလေးပေါ့ prime number ဆိုတာဘာလဲเนาะဒါရှေ့က exercise တွေမှာရေးခဲ့ပြီးသားပဲအဲ့တော့ prime number ဆိုတာသုဒ္ဓကိန်းเนาะသုဒ္ဓကိန်းဆိုတာမိမိကိုယ်၌ကလွဲပြီးတော့တခြားကောင်နဲ့စားမပြတ်တဲ့ကိန်းကိုသုဒ္ဓကိန်းလို့ခေါ်တယ်ဒီ exercise ကရေးခဲ့ပြီးသွားပြီပဲเนาะအဲ့တော့ prime number ဟုတ်မဟုတ်စစ်ချင်တယ်ဆိုတော့ဖြေတီဟုတ်တယ်မဟုတ်ဘူးလို့ထွက်မှာဖြစ်တဲ့အတွက် boolean ပေါ့เนาะအဲ့တော့ is prime အဲ့တော့ဒီမှာ number တစ်ခုလက်ခံလိုက်မယ်ဆိုတော့ number တစ်ခုကိုလက်ခံလိုက်တယ်เนาะအဲ့တော့ prime number ဟုတ်မဟုတ်စစ်ချင်တာprime number ဟုတ်မဟုတ်စစ်ချင်တော့မိမိကို၌ကလွဲပြီးတခြားကောင်နဲ့စမပြတ်တဲ့ကိန်းကို prime number လို့ခေါ်တယ်လို့ပြောတယ်ဥမာအဖြစ်9ကို prime number ဟုတ်မဟုတ်သိချင်တယ်ဆို prime number ဒီ2ကစတာဟို1နဲ့ရတော့ဘယ်ကနဲ့စပြတ်တယ်လေနော်အဲ့တော့ prime number ဟုတ်မဟုတ်သိချင်9ကို prime number ဟုတ်မဟုတ်သိချင်9ကို2နဲ့စပြတ်လားမပြတ်ဘူး3နဲ့စအဲ့တော့2ကို1တိုး3နဲ့စပြတ်လားမပြတ်ဘူး3ကို1တိုး4နဲ့စပြတ်လားမပြတ်ဘူးမပြတ်ဘူးเนาะ4ကို1တိုး5နဲ့စာပြတ်လားပြတ်တယ်ပြတ်တဲ့အချိန်မှာကြည့်လိုက်တော့စားခံရတဲ့ကောင်နဲ့စားတဲ့ကောင်နဲ့တူနေတယ်ဆိုရင်မိမိကိုနိုင်နဲ့ပဲစပြတ်လို့ prime number ပေါ့เนาะတကယ်လို့အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ကျမတို့50ပေါ့ဝင်လာတာ50ဆိုရင်လည်းဘယ်ကစမှာ2နဲ့စာ50 2နဲ့စာပြတ်လားပြတ်တယ်ဆိုရင်လူပင်တွေကနေထွက်သွားတဲ့အချိန်မှာတိုက်ကြည့်လိုက်တော့2နဲ့50ဆိုတော့မတူတော့တခြားကောင်နဲ့စပြတ်နေတယ်တော့ဒီကောင်ဒီ prime number မဟုတ်ဘူးကျမတို့ရေးတာကဒီလိုရေးတာအဲ့တော့အဲ့ဒါလေးကိုကျမတို့ဘယ်လိုရေးမလဲဆိုတော့အဲ့တော့ prime number ဟုတ်မဟုတ်သိချင်သိကြတယ် prime number ဒီ2ကနေစတာဖြစ်တဲ့အတွက်เนาะ2ထက်ငယ်ခဲ့ရင်ပေါ့တနည်းအားဖြင့်ပြောရင်တော့2ထက်ငယ်ခဲ့တယ်ဆိုရင်အဲ့ဒါဒီသိကြပါ
prime number မဟုတ်ဘူးပေါ့ prime number မဟုတ်ဘူးဆိုတော့ကျမတို့ return false เนาะအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ဆိုကျမတို့ဘယ်လိုရေးလဲဆိုတော့ asks เนาะမဟုတ်ဘူးဆိုလို့ရှိရင်နှစ်ထက်ငယ်တာမဟုတ်ဘူးဆိုရင် prime number ဟုတ်မဟုတ်စေရတော့မှာလေအဲ့တော့ကျမကဘာကြီးညာလိုက်မလဲဆိုတော့စားတဲ့ကောင်ဒီနှစ်ကစားမှာဖြစ်တဲ့အတွက် div ပေါ့เนาะအဲ့တော့ why ဘာမဖြစ်မချင်းစားမှာတော့ဆိုတော့ကျမတို့ကမပြတ်မချင်းဆိုတော့ဝင်လာတဲ့ name လေးကိုမပြတ်မချင်းဆိုတော့ div နဲ့စားတာဒီအကျွန်းက not equal 0မပြတ်ဘူးဆိုရင်ဘာလို့မှာ2နဲ့မပြတ်ရင်3နဲ့စား3နဲ့မပြတ်ရင်4နဲ့စားဆိုတော့ဘာလို့မှာ div ကိုတစ်တို့ပြီးစားအဲ့တော့လူပင်တွေကထွက်သွားတယ်ဆိုတာဘယ်ချိန်မှာထွက်သွားမှာအကျွန်း0နဲ့ညီရင်စားပြတ်တဲ့ချိန်မှာထွက်သွားမှာအဲ့တော့စားပြတ်တဲ့ချိန်မှာဆိုတဲ့အတွက်ကြောင့်ကျမတို့ကဘယ်လိုရေးမလဲဆိုတော့ if နောက်စားပြတ်တဲ့ချိန်မှာဘာဖြစ်လဲစားခံရတဲ့ကောင်နဲ့စားတဲ့ကောင်နဲ့ဘာဖြစ်ခဲ့ရင်တော့ညီခဲ့တယ်ဆိုရင် prime number ဆိုတော့ return prime number ဆိုတော့ return true ပေါ့အဲ့လိုမှမဟုတ်ဘူးဆိုရင်တော့ဆိုတော့ဘာဖြစ်လဲဆိုတော့ arc ဆိုလို့ရှိရင် return false ဒီလိုပုံစံမျိုးအလုပ်လုပ်ပါတယ်เนาะဒီလိုပုံစံမျိုးအလုပ်လုပ်တယ်အဲ့တော့ဒီနေရာလေးမှာကျွန်မပြောချင်တာတစ်ခုက return ဆိုတာဒီ function တွေကနေရုပ်တရက်ထွက်သွားတာเนาะ function တွေကနေရုပ်တရက်ထွက်သွားတာဆိုကြပါစို့ကျွန်တော်တို့ဒီနေရာမှာနေရာမှာ1လို့ဝင်လာတယ်1လို့ဝင်လာတော့ဒီမှာ if ကိုတွေ့တယ်ဆိုတော့1ဒီနှစ်ထက်ငယ်လားငယ်တာပေါ့အဲ့တော့တစ်ကနှစ်ထက်ငယ်တော့ဘာလုပ်မလဲ return false ဆိုတာနဲ့ function တွေကနေထွက်သွားပြီးအောက်ကိုရောက်เสียကြောင်းမရှိတော့ဘူးအဲ့တော့ကျွန်တော်တို့ကအောက်ကိုရောက်လာတယ်ဆိုတာဘာဖြစ်လို့လဲအောက်ကိုရောက်လာတယ်ဆိုတာနှစ်ထက်မငယ်လို့ပေါ့အဲ့တော့ကျွန်တော်တို့ကဒီနေရာမှာ ask ကဒီနေရာမှာဖြုတ်လိုက်လို့ရတယ်ဆိုလိုတာ ask ကိုထည့်ရေးလဲရတယ်မရေးလဲရတယ်ဘာဖြစ်လို့ ask ကိုထည့်ရေးလဲရတယ်မရေးလဲရတယ်ဆိုတော့ပုံမှန်အချိန်တွေမှာဆိုရင်မရဘူး ask ကထည့်ရေးကိုရေးပေးရမှာဘာဖြစ်လို့လဲဆိုတော့အပေါ်က if မှလုပ်ချင်တာဖြစ်တဲ့အတွက် ask ကထည့်ရေးကိုရေးပေးရမယ်ဒီမှာတော့ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ ask ကိုဖြုတ်လိုက်လို့ရတယ်เนาะဘာဖြစ်လို့ဖြုတ်လိုက်လို့ရတာလဲဆိုတော့တကယ်လို့ဒါเนาะဒီစာကြောင်းလေးအဲ့တော့ and ဘို့ဒီနှစ်ထက်ငယ်ငယ် return false ဆိုမှတော့ height function တွေထွက်သွားပြီ prime number မဟုတ်ဘူးဆိုထွက်သွားပြီအောက်ကိုဆက်ရောက်เสียအကြောင်းမရှိဘူးအဲ့တော့ line number 6ကိုရောက်လာတယ်ဆိုတာအပေါ်က return false မလုပ်ခဲ့လို့ဆိုတာဘာမှဖြစ်လို့တော့နှစ်ထက်မငယ်လို့ဒါကြောင့်မလို့ဒီလို return နဲ့သုံးထားတဲ့နေရာမှာဆိုကျွန်တော်တို့ ask ကိုဖြုတ်ပလိုက်လို့ရတယ်ဒီအောက်ကအခြေအနေ if တဲ့ and ကသာတဲ့ div နဲ့ညီခဲ့ရင် return true ဆိုတော့အဲ့တော့ညီခဲ့တယ်ဆို return true လို့ထွက်သွားပြီအဲ့ဆိုဒီမှာလည်းအဲ့လိုပဲ ask ဖြုတ်လိုက်လို့ရတယ်ဘလို့ဘာကြောင့် ask ဖြုတ်လိုက်လို့ရတာလဲဆိုတော့ and ကသာ div နဲ့ညီခဲ့တယ်ဆို return true ဆိုတော့ function တွေကနေထွက်သွားပြီဆိုတော့ဒီအောက်ကိုရောက်เสียအကြောင်းမရှိတော့ဘူးအောက်ကိုရောက်တယ်ဆိုမှတော့ and ဒီ div နဲ့မညီလို့ return true မလုပ်ခဲ့လို့ return false ဒီလိုရေးလို့ရတယ်ဒါလေးကိုမှဒီထက်ပိုလှအောင်ရေးလို့ရသေးတယ်ဒီထက်ပိုလှအောင်ဒါလေးကို comment ပေးလိုက်မယ်နော်ပိုလှအောင်ရေးမယ်ဆိုရင်နော်ကျွန်တော်တို့ကဘယ်လိုရေးလို့ရလဲဆိုတော့ return and equal div ဒီလိုရေးလိုက်ရသွားပြီဘာလို့တော့ and က div နဲ့ညီတယ်ဆိုသူကသူ true ထွက်သွားတော့ဟာလာဥမာထားပါတော့5ဆိုလို့ရှိရင်5တမှာစားပြတ်တယ်ဆိုတော့ and ဘိုးကလည်း5 div ကလည်း5က5နဲ့ညီတယ်ဆိုတော့ return true ပေါ့တကယ်လို့ကျွန်တော်တို့ကရိုက်ထည့်လိုက်တာ100ဆို100က2နဲ့စားအောင်နဲ့ပြတ်ပါလေအဲ့တော့ and ဘိုးက100 div တန်ဘိုးက2ဆိုတော့ညီလားမညီတော့ return false ပေါ့ဒီနေရာမှာကျွန်တော်ဟုတ်တယ် return false ဆိုပြီးတော့ထွက်သွားမှာအလုံးလုံးပုံလေးနားလည်မယ်နဲ့တူပါတယ်เนาะအဲ့တော့ return ဆိုတာဒီဘာလို့တာလဲ function တွေကနေရုပ်တရက်ထွက်သွားတာအဲ့တော့ဘာဖြစ်လဲဆိုတော့အောက်ကအလုပ်တွေကိုဆက်ပြီးတော့မလုပ်တော့ဘူးအဲ့တော့ကျွန်တော်ပြောချင်တာကတခါတလေမှာကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဒီလိုရေးတာရှိတယ်ခဏလေးဒီ prime number လေးကိုကျွန်တော် comment ပိတ်ပြမယ်เนาะ prime number လေးကို comment ပိတ်ပြမယ်တချို့ကကျတော့ဒီကောင်ကိုဘယ်လိုရေးတာရှိလဲဆိုတော့ဒီလိုရေးလိုက်ရတာပဲเนาะ boolean is prime ပေါ့เนาะအဲ့တော့ဒီနေရာမှာ integer n ကိုလက်ခံလိုက်မယ်အဲ့တော့ तू ကဒီကောင်ကို prime number ဟုတ်မဟုတ်စစ်ချင်တာ prime number ဟုတ်မဟုတ်စစ်ချင်တော့ကျွန်တော်တို့ဘာတော့ simple လဲဆိုတော့အဲ့ဒီ n တန်ဖို့ဒီနှစ်ထက်ငယ်ရင်ဒါကတော့စစ်ပေးရမယ်နှစ်ထက်ငယ်တယ်ဆို prime number မဟုတ်ဘူးเนาะ prime number မဟုတ်ဘူးဆိုတော့ return false เนาะ return false ပေါ့နှစ်ထက်ငယ်ရင်အဲ့တော့ဒီအောက်ကိုရောက်လာတယ်ဆိုတာနှစ်ထက်မငယ်လို့နှစ်ထက်မငယ်ရင်စားမယ်ဆိုတော့ integer div တဲကို2ထည့်เนาะ div တဲကို2ထည့်တချို့ကကြဘယ်လိုရေးလဲဆိုတော့ integer ဘယ်နှလုံးနဲ့စားပြတ်လဲသူကိုနိုင်နဲ့စားပြတ်မယ်ဆိုလို့ရှိရင်တစ်လုံးပဲရှိရမယ်စားပြတ်တဲ့ကောင်ဒီတစ်လုံးပဲရှိရမယ်အဲ့တော့ तू ကဘယ်လိုစစ်လိုက်လဲဆိုတော့ y div ဒီဘယ်သူထက်ငယ်ပြီးညီသေးလဲဆိုရင် n ထက်ငယ်ပြီးညီတဲ့၍เนาะ n ထက်ငယ်ပြီးညီတဲ့၍အဲ့ထဲမှာ if ဘာဖြစ်လဲဆိုတဲ့အခါကျ n ကိုเนาะ n ကို div နဲ့သာစားလို့ပြတ်ခဲ့ရင်เนาะ div နဲ့သာစားလို့ပြတ်ခဲ့ရင်အဲ့တော့ဘာဖြစ်လဲဆိုတော့ div နဲ့သာစားလို့ပြတ်ခဲ့ရင်ဆိုတော့ n modulus div equal 0စားလို့ပြတ်ခဲ့တယ်ဆိုရင်ဘာလုပ်မှာလဲကောက်ကိုတစ်တိုးဒီလိုလုပ်ပေါ့เนาะ
အဲ့တော့ဒီအောက်ရောက်တဲ့အခါကျတော့မှဘယ်လိုစစ်လဲဆိုတော့ if နော်ကောင်းကသာ greater than 1တစ်ထက်ကြီးတယ်ဆိုရင်ဒါသေးကြပေါ့တခြားကောင်နဲ့လဲစားပြက်လို့ဒါဆို prime number မဟုတ်ဘူးဆိုတော့ return false အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ကျမတို့ဟာ return true ဒီလိုရေးလည်းမမှန်ဘူးလားဆိုတော့မှန်ပါတယ် run တိုက်ကြပါတယ်ဘာလို့ run တိုက်ကြတာလဲဆိုတော့ဥမာအနေနဲ့ကျမတို့ရိုက်ထည့်လိုက်တဲ့ကဏ္ဍသည်1000ဆိုလို့ရှိရင်ဘယ်ကနေဘယ်ဒီစားမဲ့သဘောလဲဆိုတော့ DIV သည်နှစ်ကစား1000နဲ့ညီတဲ့အထိဆိုတော့1000ထိစားမဲ့သဘောမှာရှိတယ်เนาะ1000ထိစားမဲ့သဘောမှာရှိတယ်ဆိုတော့ run time ကြီးကအရန်ကိုကြာသွားတာပေါ့เนาะအဲ့ဒါဆိုရင်ကျမတို့နောက်တစ်မျိုးလေးစဉ်းစားကြည့်အောင်အဲ့တော့ဘာဖြစ်လဲဆိုတော့ကျမတို့ကတခါတည်း decision ချလို့ရရင် decision ချမယ်ဥပမာအဖြစ်ကျမတို့9ဆိုလို့ရှိရင်4ထိမှစားမပြတ်ဘူးဆိုလို့ရင်အဲ့ကောင်ဒီသိကြပါဦး prime number မဟုတ်ဘူးprime number ဟုတ်တယ်เนาะပြဘာလို့ဆိုတော့9ဆိုလို့ရှိရင်သူ့ထက်ငယ်တဲ့4ထိမှစားလို့မပြတ်ဘူးဆိုလို့ရှိရင်တခြားကောင်နဲ့စားမပြတ်တော့ဘူးလေအဲ့တော့သူဒီ prime number ဟုတ်တယ်အဲ့ဆိုကျမတို့ဒီမှာဘာလုပ်လိုက်မလဲငယ်တဲ့အထိပဲစားကြည့်လိုက်မယ်ငယ်တဲ့အထိပဲစားကြည့်လိုက်မယ်ဆိုဥမာ100ဆိုလို့ရှိရင်69ထိပဲစားကြည့်မယ်69ထိပြတ်တဲ့ကောင်ရှိတယ်ဆိုလို့ရှိရင်အဲ့ဒါတေချာပေါက်ဘာဖြစ်လို့တော့တခြားကောင်နဲ့စားပြတ်လို့ prime number မဟုတ်ဘူးအဲ့တော့အနည်းဆုံးစားပြတ်တဲ့ကောင်တစ်ချိန်ရှိတာနဲ့ဆိုတော့ဒီနေရာမှာ greater than or equal 1အဓိပ္ပာယ်ကိုနားလည်လိမ့်မယ်နဲ့တူပါတယ်ဥမာအနေနဲ့ဆိုဝင်လာတဲ့ကဏ္ဍ100ဆိုသူဒီ69ထိပဲစားကြည့်မှာသူ့ကိုသူနဲ့စားမကြည့်ဘူးသူမဟုတ်တဲ့တခြားကဏ္ဍအနေနဲ့စားကြည့်တယ်အဲ့ဒီသူမဟုတ်တဲ့တခြားကဏ္ဍတစ်ခုနဲ့အနည်းဆုံးတစ်လုံးနဲ့စားပြတ်တာနဲ့ prime number မဟုတ်တော့ဘူးဒါကြောင့်စားပြတ်ခဲ့ရင်ကောက်ကိုတစ်တို့အဲ့တော့အနည်းဆုံးတစ်လုံးရှိတယ်ဆိုရင်ဆိုတော့ greater than or equal 1ဆိုရင်return false မဟုတ်ဘူးဆို return true ဒီလိုလေးရေးလိုက်တာပေါ့နော်အဲ့ဒီနေရာမှာကျွန်မတစ်ချက်ပြောချင်တာက decision ဆိုတာတန်းချလို့ရရင်တန်းချပါတန်းချပြီးတာနဲ့ jump statement ကိုသုံးပါအဲ့တော့ကျွန်တော်တို့က100ဆိုလို့ရှိရင်ဘယ်ထိစားကြည့်မလဲ2ကနေ69ထိစားကြည့်အဲ့ဒီအတွင်းတစ်လုံးနဲ့ပြတ်တာနဲ့တင် prime number မဟုတ်တော့အဲ့တော့ဒီနေရာမှာကောက်နေပါလေသုံးမနေနဲ့တော့လေဒီနေရာမှာဆိုကျွန်တော်တို့ဘယ်လိုလုပ်လိုက်လို့ရလဲဆိုတော့ DIV သည်အန်ထက်ငယ်သေးပြီဆိုတော့နော်100ဆိုရင်69ထိစားကြည့်မယ်အဲ့ဒီစားကြည့်တဲ့ကောင်မှာစားလို့ပြတ်တာတွေ့ပြီဆိုတာနဲ့ तू မဟုတ်တဲ့တခြားကောင်နဲ့စားပြတ်တာအဲ့ဆိုရင်သေချာပေါက် prime number မဟုတ်တော့ဘူးဆိုတော့ဘာလုပ်လိုက်မလဲprime number မဟုတ်တော့ဘူးဆိုတော့ return false ဒီလိုတန်းပြန်လိုက်လို့ရတယ်နော် return false အဲ့ဆိုဒီ looping အပြင်ဘက်ကိုရောက်လာတယ်ဆိုတာဘာဖြစ်လို့လဲ looping အပြင်ဘက်ကိုရောက်လာတယ်ဆိုတာအပေါ်က return false မလုပ်ခဲ့လို့ပေါ့ဘာလို့ဆိုဒီအပေါ်က return false လုပ်ခဲ့ရင်ထွက်သွားပြီလေထွက်မသွားလို့ဒီအောက်ကိုရောက်လာတာလေအဲ့ဒါဆိုလို့ရှိရင်ဘာဖြစ်လို့တော့တစ်ခုနဲ့မှစမပြတ်ခဲ့လို့အဲ့ဆိုလို့ရှိရင် return true เนาะဒီလိုလေးရေးလဲရပါတယ်ဒါမှမဟုတ်လို့ဒီကောင်မှာတော့ဘာရှိလဲဆို looping တစ်ချိန်ပတ်လိုက်တာနဲ့ဒီမှာတစ်ခါစစ်ရတယ်ဒီမှာတစ်ခါစစ်ရတယ်ဆိုတော့ဘယ်နှခါစစ်ရလဲဆိုတော့နှစ်ခါစစ်ရတယ်เนาะနှစ်ခါစစ်ရတယ်ဒါလေးကတော့ run time လေးနည်းနည်းလေးပိုသွားတာမျိုးရှိတာပေါ့เนาะပိုသွားတာမျိုးရှိတယ်နောက်တစ်ခု prime number မှာကျမတို့ကတကယ်တမ်းတော့prime number ရဲ့အကြောင်းကောင်းကောင်းမသိလို့ပေါ့ prime number ရဲ့သူ့ရဲ့ theory မှာရှိတာကသူ့ရဲ့တဝက်ကိန်းထိမှာစားလို့မပြတ်ဘူးဆိုလို့ရှိရင်အဲ့ဒါသိကြပါဦး prime number မဟုတ်တော့ဘူးဆိုလိုတာ100ဆိုရင်50ထိစားကြည့်50ထိစားကြည့်လို့မှစားမပြတ်ဘူးဆိုသိကြပါဦးသူဒီတခြားကောင်တွေနဲ့စားမပြတ်တော့ဘူးသူကိုနိုင်နဲ့ပဲစားပြတ်တော့မှာအဲ့တော့သူဒီ prime number ပေါ့နော်အဲ့တော့ပြောချင်တာကဥမာအဖြစ်5ဆိုလို့ရှိရင်သူ့ရဲ့တဝက်2ပေါ့နော်2ထိစားကြည့်2ထိစားကြည့်လို့မှမပြတ်ဘူးဆိုလို့ရှိရင်သေချာပေါက်သူဒီတခြားကောင်နဲ့စားမပြတ်တော့ဘူးအဲ့ဒါဆိုသူဒီသေချာပေါက် prime number 1000ဆိုလို့ရှိရင်လည်း900ထိစားကြည့်နော်အဲ့တော့2ကနေ900ထိစားကြည့်အဲ့ဒီမှာပြတ်တာမရှိဘူးဆိုသေချာပေါက်တခြားကောင်နဲ့မပြတ်တော့ဘူးအဲ့တော့သူဒီဘာ number တော့ prime number ဒီလိုလုပ်လို့ရပါတယ်နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာဘာလုပ်လိုက်လို့ရလဲဆိုတော့ n ထက်ငယ်တဲ့အထိမဟုတ်ဘဲနဲ့တောင်မှ div less than equal n by 2ဒီလိုရေးလိုက်လို့ရပါတယ်အဲ့တော့တဝက်ထိပေါ့နော်တဝက်ထိမှာစားမပြတ်ဘူးဆိုလို့ရှိရင်သိကြပါprime number ပေါ့ဒီလိုထုတ်ပေးလိုက်တာเนาะအဲ့တော့ပြောချင်တဲ့အဓိပ္ပာယ်ကကျွန်တော်တို့ jump statement ဆိုတာဘာလို့လိုက်တာလဲရုပ်တရက်ခုံပြီးတော့ထွက်လိုက်တာရုပ်တရက်ခုံပြီးထွက်လိုက်တာအဲ့တော့ကျွန်တော်တို့ looping တွေကနေเนาะရုပ်တရက်ခုံထွက်ခြင်းနဲ့ break တကြိမ်စာလေးပဲကြော်ခြင်းနဲ့ continue function တွေကနေရုပ်တရက်ခုံထွက်ခြင်းနဲ့ return ဆိုတာနဲ့ function တွေကနေထွက်သွားပြီအောက်ကိုလှည့်မကြည့်တော့ဒါကြောင့်ဒီလိုနေရာမျိုးမှာဆိုပေါ်မှာ if return false ဆိုရင်အောက်မှာ ask ကိုဖြုတ်ထားခဲ့လို့ရတယ်အဲ့ဒါဆိုရင်အခုကျွန်မပြောသွားတဲ့ jump statement လေးတွေကိုနားလည်လိမ့်မယ်နဲ့တူပါတယ်နောက်တစ်ခုကျွန်မအဓိကထပ်ပြောသွားတာကတော့သေချာပေါက် decision ချလို့ရပြီဆိုတာနဲ့တန်းပြီး jump statement ကိုသုံးပြီး decision ချပြစ်ပါဥမာ prime number ဆိုလို့ရှိရင်တခြားကောင်တစ်ခုနဲ့စပြတ်တာနဲ့တင်ဒါဒီ prime number မဟုတ်တော့ဘူးဆိုတော့ return false တန်းလုပ်ပြဆက်စားအောင်မယ်တွေဘာတွေလုံးเสียမလို့ condition စစ်အောင်မယ်တွေဘာတွေလုံးเสียမလို့အဲ့တော့ decision ချလို့ရတာနဲ့တန်းချပြအဲ့ဒါဒီဘာဖြစ်စေလဲအလုံးလုံးရတာတက်တာစေတယ် run type ပို့ပြီးတော့မြန်စေတယ်ဒါလို့ဆိုရင် jump statement ကိုနားလည်လိမ့်မယ်နဲ့တူပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်လက်ချကြမှာပဲတွေ့ကြပါမယ်